Mingla ba shin, January 31 ya ni Mizzima News Hour, Mizzima TV App season ga ni chu so ba de. Chuma ga lo mu ba. Aku tet set pay twa mai tadin ni ga lo nangai yin ma sit tat pa win ni chin a song tat pho, a che kan ubari a tit yee swe yan a ba win, boun tabor da yet di cha mya go, NUG, KNU, KNPP ne CNF tu chin nya ri tadin. Sit tat ne patat de a tai wine ni ga da le lan win swe nai ne cha mat 54. Pakistan Wajijoha, American Go, Towner Saint Nick Chamade today. Pakistan and now by Ma, Piakamu Adre, Sitwejwa Chao, Tisonit today Bawe, Acha Say was halfway to Nigole, then set Bidomawa. Nangayima, sit up Bawe Niji, a song the po, a chega ubri the Yisway a Bawe, Bodavora Yadi Chadrigo, NUG, KNU, KNPP Ne, CNF Do Tinari Tringo, then set Bibame. ဒီတဲ့ရဲ့ပြေဆုံးကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါဆရာနာရှင်စနစ်ချုပ်ငင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွလက်တွဲပြီးတော်လန်တိုက်ပွဲဝင်နေကြတဲ့ ဆုံးလင်ကွဲပြားသောလူမျိုးများရဲ့တယုတ်လက္ခဏာအိုင်ဒန်တီတီများကိုကာကွယ်မြင့်တင်ပေးတဲ့ဒီမိုကရေစီအရေးအမျိုးသားဒန်းတူရေးနဲ့အခွင့်အရေးများအပြည့်အဝရှိတဲ့ပြည်နယ်များနဲ့စုဖွဲ့ထားတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရန်ဦးတည်ချက်များနဲ့ပတ်သက်ပြီးတူညီသောဘုံသဘောထားယက်တီချက်များကိုကြေညာခြင်းဖြစ်ကြောင်းတော်လန်၏အဖွဲ့၄ဘွဲ့ရဲ့စုပေါင်းထုတ်ပြန်ချက်မှာဖော်ပြထားပါ
ဒီမိုကရေစီစနစ်တည့်ရဲ့နိုင်ငံရေးမှာပါဝင်နေခြင်းအားအဆုံးသတ်ရန်လက်နက်ကင်တပ်ဖွဲ့များအားလုံးကိုဒီမိုကရေစီနည်းကျရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရရဲ့စီမံအုပ်ချုပ်မှုအောက်မှာအပြည့်အဝထားရှိရန်2018ပြည်ပုံအခြေခံဥပဒေကိုအပြီးတိုင်ဖြတ်သိမ်းရန်တပ်ဆိုင်သူအားလုံးလက်ခံနိုင်တဲ့ ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံနဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းရန်စတဲ့အချက်တို့ပါဝင်ပါတယ်။ဒါပြင်ထွက်ပေါ်လာတဲ့ဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်ကိုတည်ဆောက်ရန်ပဋိပက္ခအတွင်မတရားကျူးလွန်ခံရသူများအတွက်တရားမျှတမှုရရှိရေးနဲ့အသွင်ကူးပြောင်းရေးကာလမှာတရားမျှတမှုရရှိရေးလုပ်ငန်းစဉ
တ်ခုနှစ်ဖေဖော်ဝါရီ၁ရက်နေ့အာဏာသိမ်းမှုဟာတရားမဝင်ကြောင်းကြေညာထားပြီးအာဏာသိမ်းမှုကိုအကျွင့်မဲ့စန့်ကျင်ရှုတ်ချကြောင်းထုတ်ပြန်ထားပါတယ်။တော်လှန်ရေးကာလအလွန်နိုင်ငံရေးဦးဆောင်မှုဟာအာဏာရှင်စနစ်တော်လှန်ရေးမှာပါဝင်ခဲ့ကြသောတပ်ဆိုင်နဲ့နိုင်ငံရေးအစုအဖွဲ့များရဲ့စုပေါင်းပါဝင်ဦးဆောင်မှုဖြင့်နိုင်ငံသစ်တည်ဆောက်သွားရန်ဖြစ်ပြီးစစ်တပ်ဟာအနာဂတ်နိုင်ငံရေးလုပ်ငန်းစဉ်များတွင်ပါဝင်ခွင့်မရှိစေရေးအတွက်လှုံ့ဆော်သွားမှာဖြစ်ကြောင်းဖော်ပြထားပါတယ်။အရှိတောင်အာရှနိုင်ငံများအသင်းနဲ့ကမ္ဘာကုလသမဂ္ဂတို့ရဲ့မြန်မာနိုင်ငံဆိုင်ရာအပြေရှားမှုလုပ်ငန်းစဉ်များတွင်ညှိနှိုင်းပူးပေါင်းပါဝင်သွားမှာဖြစ်ပြီးဒေသအတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုဦးတည်ပြီးအိမ်နီးချင်းနိုင်ငံများနဲ့ငြိမ်းချမ်းစွာရှင်တွဲနေထိုင်သွားမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ဒါအပြင်ဆရာနာရှင်ချုပ်ငင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်အစ်စ်များကိုလည်းကြေညာချက်မှာဖော်ပြထားပါဗျ။အဆိုပါနိုင်ငံရေးမျှော်မှန်းချက်ဥတီချက်ရည်တည်ချက်နဲ့လုပ်ငန်းစဉ်များလက်တွေ့အကောင့်ထဲဖော်နိုင်ရန်အတွက်မဟာဗျူဟာအရာအရေးကြီးတဲ့ကဏ္ဍစုံတွင်ပူးပေါင်းညှိနှိုင်းရေးရန်ရာများဖွဲ့စည်းဆောင်ရွက်သွားမှာဖြစ်ကြောင်းတော်လှန်ရေးအဖွဲ့၄ဖွဲ့မှထုတ်ပြန်ကြေညာထားပါဗျ။ဆရာနာသိမ့်မှု၃နှစ်ပြည့်တဲ့အချိန်တွင်နိုင်ငံတဝန်းလက်နက်ကင်ခုခံတော်လှန်မှုဟာပုံမူအားကောင်းအချိန်ရလာပြီးတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အီအာအိုများရဲ့နယ်မြေစိုးမိုးမှုဟာလည်းပုံမူကျယ်ပြန့်လာတာကိုတွေ့ရပါတယ်။အာဏာသိမ်းမှု၃နှစ်မပြည့်မီအချိန်မှာအီအာအိုများနဲ့ PDF များကမြို့သိမ်းတိုက်ပွဲများကိုဆင်နွှဲခဲ့ပြီးတော်လှန်ရေးအင်အားစုများကမြို့ပေါင်း36မြို့ကိုသိမ်းပိုက်ထိန်းချုပ်ထားပါတယ်။ပါကစ္စတန်ဝန်ကြီးချုပ်ဟောအမရိကန်ကို2020နှစ်ချမှတ်တဲ့တရင်ကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါ။ပါကစ္စတန်ဝန်ကြီးချုပ်ဟောအမရိကန်ကို January 30ရက်အင်္ဂါနေ့ကနိုင်ငံရဲ့ရွေးကောက်ပွဲမစတင်ပြီးနှစ်ရက်အလိုမှာ2020နှစ်ချမှတ်လိုက်ပါတယ်။အမရိကန်ဟာ
ရွေးကောက်ပွဲဝင်ခွင့်ပိတ်ပင်ခံထားရပြီးသူ့ရဲ့ပါကစ္စတန်တက်ဂရီဂီအင်ဆက်ပီဒီအိုင်ပါတီဟာကြီးမားတဲ့ဖြိုခွင်းမှုခံခဲ့ရတဲ့အပြင်ကျိုးတဲမဲလိန်လယ်မှုတွေနဲ့ဆွဆွဲခံရတဲ့ကြားကလာမယ့်ကြာတာရီနေ့ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မှာဖြစ်ပါတယ် ပါကစ္စတန်ရဲ့ဩဇာတက္ကမကြီးတဲ့စစ်အာဏာရှင်တွေကိုစန့်ကျင်တဲ့လှုပ်ရှားမှုအပြီးမှာယာရုနေရာကဖြုတ်ချခံခဲ့ရတဲ့အင်မရန်ခန်းဟာအကျဉ်းတော်ထဲမှာဆွဲချက်အမျိုးမျိုးနဲ့ရင်ဆိုင်နေခဲ့ရပါတယ်အင်မရန်ခန်းဟာပြီးခဲ့တဲ့နှစ်ကအကျဉ်းပြတ်ချစားမှုဆွဲချက်နဲ့အရေးချင်းမပြည့်မီကြောင်းဆုံးဖြတ်ခဲ့ပြီးဖေဗရူလာ၈ရက်ရွေးကောက်ပွဲကိုပါဝင်ရှင်ပြိုင်ခွင့်ပေးပင်
ောက်ကြမှုအတွက်အင်္ဂါနေ့ကစီရင်ချက်ချမှတ်ခဲ့တာဖြစ်ပါတယ်။ February 8ရက်မှာခမည်းတော်ရဲ့ဆန္ဒမဲတွေနဲ့မတရားမှုတိုင်းအတွက်လက်စားချေရမယ်လို့သူ့ရဲ့ X Media အကောင့်မှာမဲဆန္ဒရှင်ပြည်သူတွေကိုရည်ညွှန်းပြီးအင်မရန်ခန်းကပြောကြားခဲ့ပါတယ်။လူလူခေါဆောင်ထောင်ဆန်းစုကြည်အချင်းချုပ်ဘဝနဲ့နှစ်ပေါင်းများစွာနေထိုင်ခဲ့တဲ့ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကချက်အမှတ်54နေအိမ်ကိုလေလံတင်ရောင်းချဖို့မကြသေးခင်ရက်ပိုင်းမှာစစ်ကောင်စီလက်အောက်ခံတရားရုံးကဆုံးဖြတ်လိုက်ပါတယ်။ဒီသတင်းရဲ့အပြည့်အစုံကိုတော့မြစီမဝိုင်းတော်သားတဦးဖြစ်တဲ့မိုးတောက်ကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြည့်စားကြပါရှင်။ဒီဆုံးဖြတ်ချက်ကမိသားစုအမွေကိစ္စဆိုပေမဲ့လက်ရှိပိုင်ဆိုင်နေထိုင်သူကိုမတရားဖမ်းဆီးချုပ်နှောင်ထားပြီးတော့မြတ်တာတဲ့တရားဥပဒေဆိုင်ရာခွင့်ရေးတွေမပေးဘဲနဲ့စစ်ကောင်စီနဲ့စစ်ကောင်စီရဲ့လက်ပန်းစီမတရားသူကြီးတွေကမတရားမှန်တိတိနဲ့ကျူးလွန်နေတဲ့ကိစ္စဖြစ်ပါတယ်။ဘလို့မှမလုပ်အပ်တဲ့အလုပ်ကိုအတမကျူးလွန်လိုက်တာလို့မြင်ပါတယ်။လူလူကောင်းသောတောင်ဆန်းစွတ်ကြီးအကျဲချုပ်ဘဝနဲ့နှစ်ပေါင်းများစွာနေထိုင်ခဲ့တဲ့ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကချန်အမှတ်54လေးရင်ကိုလေလံတင်ရောင်းချဖို့မကြသေးခင်ရက်ပိုင်းတွင်မှစစ်ကောင်စီလက်အောက်ခံတရားရုံးကဆုံးဖြတ်လိုက်တဲ့ပေါ် LND ဘိုးလုံးကော်မတီဖွဲ့ဝင်ဦးကျော်ထွေးပြောသွားတာပါ။ချန်ကင်းစီမြို့မှာကြက်ငွေသိန်းပေါင်း3သန်းကျော်နဲ့လေလံတင်ရောင်းချဖို့အတွက်ကမာရုတ်ခရိုင်တရားရုံးကဇန်နဝါရီလ25ရက်နေ့မှာအမိန့်ချမှတ်လိုက်တာလည်းဖြစ်ပါတယ်။ဒီအင်အား1948ခုနှစ်ဗိုလ်ချုပ်အောင်ဆန်းလှုပ်ချန်ခံရပြီးတော့ဇနီးတော်ကင်ကြီးနဲ့မိသားစုနေထိုင်ဖို့နိုင်ငံတော်အစိုးရကချီးမြှင့်ခဲ့တဲ့အိမ်ဖြစ်ပါတယ်။လူလူကောင်းသောတောင်ဆန်းစုကြည်တမိုင်းဝင်မိကုန်းနေပြောခဲ့တဲ့နေရာလေးဖြစ်သလိုရတားဆူရလက်ထက်မှာအမေရိကန်သမ္မတဥပမာပါဝင်နိုင်ငံတကာကဩဇာရှိသူတွေလာရောက်လည်ပတ်ဖို့တဲ့တမိုင်းမှတ်တမ်းတွေလည်းရှိပါတယ်။ဒီနေရာကသူ့အတွက်ဒီမိုကရေစီစတင်တဲ့နေရာဖြစ်တယ်လို့2008ခုနှစ်ကချန်အမှတ်54မှာနေထိုင်ခဲ့ဘူးသူ NLD ဒလလူငယ်လုပ်ငန်းအဖွဲ့တာဝန်ခံကိုထက်စိုးလင်းကပြောပါတယ်။ဒီချန်ကကျွန်တော်တို့အတွက်အမှတ်ရစရာအများကြီးရှိပါတယ်။ကျွန်တော်ဒီဒီမိုကရေစီဆိုတာစတင်ခဲ့တာဒီချန်တွေကစတင်ခဲ့တာအရင်ကဒီမိုကရေစီဆိုတာကျွန်တော်သိခဲ့တာကဒေါအောင်ဆန်းစုကြီးဆိုတဲ့ဟိုဒီမျက်နှာကြီးပဲကျွန်တော်လှမ်းမြင်ခဲ့တာပေါ့လေ။နောက်ပိုင်းဒီ channel ရောက်အောင်မှာကျွန်တော်စာရေးဖတ်ချင်လာတယ်။ဒီမူကစီဘာကိုသိချင်လာတယ်။ဒီ channel ကျွန်တော်တို့ဒီအရင်တော့ဒီ2008လူငယ်မျိုးဆက်တွေတော့ဒီမူကစီဆိုတာစတင်ခဲ့တဲ့ channel လို့တော့ပြောလို့ရပါတယ်။ဒီလိုမှတ်တမ်းတွေရှိခဲ့တဲ့ channel အမှတ် 54 ဟာအမွေခွဲဝေရင်နဲ့ပတ်သက်လို့ညီမဖြစ်သူဒေါက်ဆန်းစုကြည်နဲ့အကိုကြီးဖြစ်သူဦးအောင်ဆန်းဦးတို့ကြားကာလရှည်ကြာအငင်းပွားနေတဲ့ channel လေးဖြစ်ပါတယ်။အငင်းပွားမှုတွေကြားတဲ့ကနေ2022ခုနှစ်ဩဂတ်လ22ရက်နေ့မှာဦးအောင်ဆန်းဦးရဲ့အထူးယူကန်ကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုတရားလွှတ်တော်ချုပ်ကအနိုင်ပေးခဲ့ပါတယ်။အနိုင်ပေးခဲ့ပြီးတနစ်ကျော်အကြာမှာလေလံတင်ရောင်းချဖို့ဆုံးဖြတ်ချက်ထွက်ပေါ်လာတာပါ။ဒီဆုံးဖြတ်ချက်ပေါ်တရားလွှတ်တော်ရှေ့နေဦးကြီးမြင့်ကအခုလိုဝေဖန်ပါတယ်။မင်းအောင်လင်ကတော့ဟိုဒေါင်ဆန်းစုကြည်ကိုသူကပုံကိုရေးလက်စားချေးနေတာပေါ့နော်။လက်စားချေးနေတယ်လို့ယူဆတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီစာနဲ့ပတ်သက်လို့တရားရုံးချုပ်မှာအဲငါပြီးပြတ်သွားတဲ့ဟာကိုသူကအထူးအယူခံနဲ့ပြန်ဖွင့်ခိုင်းပြီးတော့အောင်ဆန်းဦးကိုပြန်အနိုင်ပေးလိုက်တာပေါ့နော်အဲအဲ့လိုသဘောလေးရှိတာပေါ့အမျိုးပေါ်လို့သူတရားလွတ်တော်ရှေ့နေတူကလည်းသူ့မြင်ကိုအခုလိုပြောပြပါတယ်ဘုရုပ်ကတော့ဒေါခင်ကြီးပိုင်းနဲ့အမီပေါက်ပိုင်းအမီနဲ့ပေါက်နေရှိတယ်အဲ့တော့ဒါကသားကြီးကစပြီးတော့အမွေအဲကိုယ်ဦးအောင်ဆန်းဦးကစမှုလိုက်တာအဲ့တော့သူကအမွေတောင်းတဲ့အခါကျတော့သူကဥပဒေကြောင့်ဒေါခင်ကြီးအမွေကိုသားနဲ့သမီးနှစ်ယောက်ပိုင်ဆိုင်ငွေရှိတော့ဟိုဒီဦးအောင်ဆန်းဦးကနောက်ဆုံးဓာတ်ကြီးရောင်းတော့ခွဲလည်းမယူနောက်ဆုံးပြမအမိတ်ချတာခွဲဘသူကဘယ်ဘယ်ချမ်းဘသူကဘယ်ဘယ်ချမ်းဆိုပြီးတော့မိတ်ချရတယ်သူကမတင်နဲ့ဖိနဲ့ဓာတ်ကြီးကိုလေးလံတင်ရောင်းပြီးရတဲ့ငွေကိုမှတယောက်တော့ခွဲယူအတင်းတော့လည်းဆက်တာလားဥပဒေကြောင့်ရဆိုတော့အမွေပိုင်ဆိုင်ငွေကအောင်ဆောင်ဦးမှလည်းရှိတယ်ဦးအောင်ဆောင်ဦးမှလည်းရှိတယ်ဒေါ်အောင်ဆန်းစုကြည်ဥပဒေကြောင့်ရတော့မှန်တယ်ဒါကတော့နိုင်ငံရေးကြောင့်ရဆိုရင်တော့လည်းမကောင်းဘူးနိုင်ငံတော်ကဝင်ပါမယ်သဘောရှိတယ်လို့မြင်တယ်မြို့သားညွေအစိုးရ NUG ကတော့
ဒီချမ်းမတ်50လေးအင်ကိုအမျိုးသားအဆက်ရှင်းအောင်ရင်ခြင်းမှုအမွေအနှစ်ဖြင့်တတ်မှတ်ထားပြီးတော့ရှေ့ပြောင်းပြင်ဆင်ရောင်းချဖို့ကြံစည်သူတွေကိုလည်းဥရေရအရေးယူသွားမယ်လို့ကြေညာထားတာရှိပါတယ်အခုတော့ဒီအင်ကိုလာမယ့်မတ်လ20ရက်နေ့မှာလေလံတင်ရောင်းချသွားကြမယ်လို့သိရပါတယ်အဲ့ဒီတော့ဒီအင်ကိုဘယ်သူတွေလေလံဝင်ပြိုင်မလဲဆိုတာစိတ်ဝင်စားစရာကိစ္စတစ်ခုဖြစ်လာပါတယ်ဒါနဲ့ပတ်
Samamaton. Balula Zor Daya, the mine when they are lepid, and you did an aya dwine, they are swear, can yaram you are shiome. Dodo Biano, a show shinry, a yam yare, Soro dihago wind swimmers when our master done it, but that day. A dying wine we take away when swan I net a tattoo read option I memetimo. ပါကစ္စတန်အနောက်ပိုင်းမှာပြစ်ခတ်မှုအတွေစစ်သွေးကြွ6ဦးသေဆုံးတဲ့တရင်ကိုကိုနေဦးမောင်ကတင်ဆက်ပေးမှာပါပါကစ္စတန်အနောက်ပိုင်းဘာလို့ချစ်စတန်ပြည်နယ်မှာလုံခြုံရေးတပ်ဖွဲ့တွေနဲ့ညပိုင်းပြစ်ခတ်မှုအတွင်စစ်သွေးကြွ6ဦးထပ်မံတဲ့သေဆုံးခဲ့ကြောင်းရရှိသူကဂျန်နဝါရီလ3ရက်အင်္ဂါနေ့မှာပြောကြားခဲ့ပါတယ် ပြည်내အစိုးရပြောခွင့်ရဂျန်အက်ချက်ဆိုင်ကလုံခြုံရေးတပ်ဖွဲ့တွေဟာအရန်ဌာနချုပ်တခုနဲ့ရဲစခန်းတခုအပါအဝင်ပြည်내အဆောက်အဦး၃ခုထပ်မင်းထဲမှာပြန်သူတိုက်ခိုက်ခံရမှုအပေါ်အောင်မြင်စွာချေမှုန်းနိုင်ခဲ့ကြောင်းပြောကြားခဲ့ပါတယ်။ဘိုးလန့်ခရိုင်အလဲပိုင်းမှာတိုက်ခိုက်မှုများအတွင်အကြမ်းဖက်သမား၆ဦးကိုတုတ်တင်နိုင်ခဲ့ကြောင်းသူကAFP ကိုပြောကြားခဲ့ပြီးအရက်သား၃ဦးဒဏ်ရာရရှိ
တက်ခိုင်မှုတွေကိုမိမိတို့လှုပ်ဆောင်ခဲ့တာဖြစ်ကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်။မြစီမနျူးစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။